မင်္ဂလာပါ။အော်โอเคဒီကားနဲ့ပတ်သက်ပြီးတော့အပိပိတာတော့ဒါဒီကားကအန်ဒူဆန်တို့မီဒီယာ7နဲ့နေပြီးတော့ပုံဖော်ထားတဲ့ကားတကားလည်းဖြစ်တယ်ပြီးတော့မီဒီယာ7ဆိုတာအန်ဒူဆန်တို့ဒီဘက်က MD4 ရုံးနဲ့ဆိုရင်လည်းဒါနောက်ပိုင်းပူးတွဲပြီးတော့လှုပ်လှော်လာတွေအများကြီးရှိလာတယ်ပေါ့။အဲ့တော့ရုံးဘက်ကနေလည်းဒီပွဲလေးတက်ပေးပါပြီးလို့ရှိရင်ကိုကိုရိုင်းလည်းကြီးလိုက်တဲ့အချိန်မှာဟိုဖတိထားအန်ဒူမြာရှင်တွေကကိုရန်သဘောကျတဲ့သူတွေဖြစ်နေဆိုတော့တက်ဖြစ်တာပါ။โอเคအခုနောက်ပိုင်းကတော့ကက်စီနီလောက်ရှောက်ဝင်နေပါတယ်။ကက်စီနီဝင်နေတယ်ပြီးရင်ဒီဇလန်တွဲအတွက်ကိုပဲဒီနေ့အောင်တစ်ခုဝင်လာသေးတယ်ဆိုတော့ဒါကတော့ကိုနဲ့လိုက်တဲ့ character တွေ့မှာပြိတ္တတွေတွေ့ရမှာပေါ့နော်အခုကတော့တချင်းတော့ကိုပဲအကောင်းဆုံးစူးစမ်းနေပါတချင်းနဲ့ပတ်သက်ပြီးတော့ကအခုကချစ်လို့ဆိုတဲ့တချင်းလေးပေါ့နော်ညီမလေးစာသန်းဟန်တာအဲဒီဆိုညီမလေးနဲ့တွဲပြီးတော့တချင်းဘုတ်အစ်စ်ထွက်ထားပါတယ်ဒါကတော့ဒီမင်္ဂလာဆောင်သွားတဲ့အဲဒီဆိုအားစီတွေတငယ်ချင်းတွေကနေပြီးတော့ကိုကလည်းပွဲတွေလည်းမသွားဖြစ်ဘူးလာလည်းမလာဖြစ်ဘူးဆိုတော့သူတို့တွေဟောမင်္ဂလာလက်ဆောင်ပေါ့နော်အဲ့လိုမျိုးအထိမ့်မှန်နေတဲ့သတင်းချက်မှာချင်းလေးဘုတ်တင်ပေးလိုက်တာပါကိုဘလို့ခံစားကိုကလူမကြီးဖြစ်သွားပါသူ့ကိုဘယ်လိုပြောမလဲသူ့ကိုအကဲကောင်းစေချင်တယ်ကိုယ့်ထက်လည်းကောင်းစေချင်တယ်ဆိုတော့သူ့ကိုမတရား train နေအဲဟို harmony အစသင်ရတာဆိုတော့သူလည်းပဲတော်တော်ကိုမျက်ရည်တွေနဲ့ဟိုစိုးခဲ့တဲ့အချင်းတစ်ပုတ်ပါအမှတ်ရတော်တော်များအဓိကတော့သူ့ကိုဒီတချင်းဆိုတာတချင်းကြီးပဲဒီလိုမျိုးစာသားကြီးတွေညီးနေအောင်မဟုတ်ဘူး melody ပဲညီးနေအောင်မဟုတ်ဘူးခံစားချက်ထည့်ရမယ်အဲဒီနေရာမှာနင်းချစ်တူကဘာဖြစ်နေ냐ဖြစ်တယ်ပေါ့သူ့ကိုမူသွင်းရရင်တွေ့ပြီးတော့မှဒီနေရာမှာတော့ဘယ်လိုလေးလှုပ်လိုက်စလားလေးဘယ်လိုထက်လိုက်ပေါ့အဲ့လိုအသေးစိတ်အကြောင်းချင်းတွေကိုဒီတခြားတင်ပြီးတော့မှအတန်တွေတွန်းထားပါဟုတ်ကဲ့ okay, အခု online မှာ Arisan ရဲ့ page မှာတင်ပေးထားပါပြီ Arisan ရောခုနောက်ပိုင်းကတော့ online media ဆိုတာမဖြစ်မနေပါဘူးနော် Facebook ဆိုတာကဒါမဖြစ်မနေပါလာတဲ့အရာတစ်ခုဖြစ်တော့ Arisan တို့ဒါခေတ်ရည်ကြီးဆောင်အတိုင်းတွန်းရမယ်အဲဒါပေမဲ့လည်းပဲကိုကအမှတ်တိုင်လိုမျိုးစိုက်ထူခြင်းတဲ့ခါကျခွေလေးထွက်နေပါတယ်ဒါပေမဲ့လက်တလုံးမှာမြန်မြန်ဆန်ပြိတ္တတွေကိုတက်ရောက်တာတော့ online ပေါ့ဟုတ်အဓိကတော့အဲ့ဒါချစ်နေလို့ပါပြိတ္တတွေကချစ်နေတော့ကိုနဲ့လိုက်တယ်လို့ခံစားရတာဒါပေမဲ့ကိုယ်ကလည်းတချင်းဘုတ်ကိုချိုးတော့မယ်ဆိုရင်အကောင်းဆုံးရွေးတယ်ရွေးပြီးတော့မှတိတိချာချာစနစ်တကျခံစားချက်ထည့်ပြီးဆိုရဲဆိုတော့ဒါကိုနဲ့လိုက်တယ်လို့ဖြစ်တော့တာပေါ့ဇလန်းတော့ပြီးသွားပြီလေဟုတ်ပါတော့ကျွန်တော်က MD4 နဲ့ပြမှာ2020နှစ်လပိုင်းနဲ့3လပိုင်းလောက်မှာလှည့်မယ်ခင်ဗျာပိုဘလူကန်စားလည်းဆိုတော့အဲ့ဒီဇကားရိုက်ပြီးတဲ့အချိန်မှာပဲကိုကအဲ့လူကြီးဖြစ်နေတာကိုကအဲ့လူကြီးဖြစ်နေတော့ဇကားပြောတာတွေကအစကျုပ်ကတွေပါဖြစ်နေတာအဲ့ဒီမှာကျုပ်လို့ပြောတာအကျုပ်ကတွေဘာတွေဖြစ်နေလဲဆိုတော့အဲ့ဒါကြီးကတော့အမှတ်တရရှိနေပါတယ်။နောက်ပိုင်းမှာတော့ Anderson နဲ့ Lighter Character တွေ Romance လေးရိုက်ချင်တယ်ပြီးရင် Drama လေးရိုက်ချင်ပါတယ်။ဟုတ်အမှတ်တရကတော့ဘယ်လိုပြောမလဲ Weight တွေကျသွားတယ်အဲ့ဒီအချိန်မှာလေ။ကိုကအခုမှပြောင်းသွားလာ။အဲ့ဒီတုန်းကဆိုရင် Weight တွေကျသွားတယ်ဘာလို့လဲဆိုတော့တော်တော်ကိုနေမှာတော့ပြောပြင်းမှန်းရရတယ်ပြီးတော့ဒီတချင်းအနေနဲ့ဆိုရင် Anderson အနေနဲ့ကတည်းAC ဖြစ်တယ်ကွာအခုကကျတော့ AC မဖြစ်ဘူးမူကလုံးဝတောက်လျှောက်အခုငိုတယ်အခုရီတယ်မျိုးစုံတွေရရတာဆိုတော့အမှတ်ပြရရင်လည်းတော်တော်များတယ်တော်တော်လေးစူးစမ်းထားပါတော့ညီမလေးကအခုဒီချစ်လို့ music video ကသူ့နဲ့မင်းသားတက်လက်ပေါ့နော်သူ့ရဲ့ပရိသတ်တွေစီစဉ်ပေးတာမင်းသားတက်လက်နဲ့သူလည်းရိုက်မယ်အဲ့တော့အကြိုင်လည်းချစ်လို့ချင်း music video ထိုင်တယ်အားပေးပါအောင်အခုကတော့ audio 100 page နဲ့သူ့ page ကနေတက်ပေးထားပါတယ်